No! Go! Go! The Kunogi. Takaya Shihua. The Kunogi. Shihua. Kala Nogi. Takaya Tashiga. No! Hello, Minawa. Minawa. Ini inoro asisi. Inoro ini ada biji di depan ko. Siu kue bo. Inoro tap kue. Tap kue. Saya me. Belu set saya me belu pang saya me le. Saya mulut saya me saya belu kue saya me le. Ada. Ini ada. Inoro di depan. Senyum kue biru. ดีเนี่ยเย่บ่เลยอ่าโลกก็สีพี่တော့ไอ้เตียนเนี่ยเตียเอ้อสิเปลี่ยนไปแล้ววะเย่บ่เย่ไปเลยมีรู้แล้วสีกันเนี่ยตากวนทั้งสองเนาะเตียนเนี่ยเตียตะสาชื่อจักอารมณ์ตัดยินเนี่ยมาเบเบตักควยพี่ๆเบตัดยินเว้ยพี่เอ้เบตัดยินเว้ยพี่เบตัดสู้เว้ยพี่ตัดสู้เว้ยพี่อารมณ์ไม่รู้หนีกูมันมาดิเว้ยเตียนเนี่ยเตียเลซ่าจักเตียเนี่ยเตียอไม่น่าขันจักจ้า ကျွန်တော်တို့လူကြီးပိုင်းမှာလည်းအထက်ခဲတယ်ရင်ချားများရှိတယ်မင်းတို့မသိတဲ့ဟာတွေလည်းတပုတ်ရှိတယ်ဒါပေမဲ့အဲ့ဒီလိုခဏခဏတော့ခေါ်ရှင်းတယ်ဒါပေမဲ့တရားနဲ့တရားမပြည့်စုံမပြည့်ဝလို့ကြိုးစားနေရတဲ့ရုပ်ကံနေရတဲ့အချိန်မှာအခုကျွန်တော်တို့ဒီလိုမျိုးတောင်းစီလောက်ကအခုဒီမှာလာတာ9လ 8လအခုပထမတစ်ခါပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ခဏခဏတောင်းစီ ဒီဝတ်တဲ့ရုပ်ခေါင်းဆရာမလို့တခါပြောရင်တရားနဲ့တရားစိတ်ထဲမှာအုံနောက်ထဲမှာမှားတာကြားလားကြားလားမင်းတို့လည်းကလေးတရားလည်းမဟုတ်ဘူးလူကြီးပြတာကဘူးအခုသင်ရတဲ့ရာသူတွေမင်းတို့မိနာနဲ့အလုံးမှားတာအာရာသူတွေအဲ့ဒါကငါ့ဘူကြီးအဲ့ဒါငါ့ကိုဘူကြီးမဟုတ်ဘူးအဲ့ဒါငါ့ဆရာအဲ့ဒါငါ့ဆရာမဟုတ်ဘူးဒီလိုမလုပ်နဲ့အလုံးတိုင်းနေမှာမင်းတို့ဆရာတွေညီကိုတွေအလုံးပဲကြားလားကြားလား ကိုတိုင်ရင်တည်းမှာရှိတဲ့သူငယ်ချင်းရှိတဲ့ငါတို့တိုင်ရင်မှာတိုးတက်ဖို့အတွက်မင်းတို့အပေါင်းသင်းနဲ့ဘယ်လိုဆက်ဆံရမလဲဘယ်လိုစီရောက်ရမလဲဘယ်လိုနေပြရမလဲဘယ်လိုလမ်းပြပြရမလဲဘယ်လိုလှုပ်ပြပြရမလဲမင်းတို့တာကွန်အကြီးဆုံးကြားလားမင်းပြီးတော့ငါတို့ကအခုကပြည်သူကာကွယ်တဲ့တမတော်ဟုတ်လားဟုတ်ပြည်သူကငါတို့ကိုပြန်ကြရဖို့လို့လားလို့ ငါတို့ကပြည်သူကိုပြန်ကြရအောင်ကြားလားဟုတ်ကောင်းရအောင်အကောင်းကိုလောက်အကောင်းကပြုပြေးကောင်းတဲ့ဟာကိုဝိုင်းပြီးဆက်လျှောက်ပေးကြဦးစားပေးကြကြားလားဟုတ်ပြီဒီနေ့ပြောတာပြီပြီတော့တရားနဲ့တာကုန်မိသားနဲ့ယာတုတာကုန်နဲ့တကြီးနေကြီးသုံးကြီးတပွေးနေပွေးကြခံဖို့လေဒီဟုတ်အဲဒူးရင်မှုနဲ့ဒီတဲ့ခက်ခဲတတ်စုတတ်စိတ်ထဲမှာမင်းတို့ဆရာရှိတဲ့တင်ပြဆရာလဲ မင်းတို့ဘူကြီးတွေလည်းဘူတွေလည်းသစုမှုတွေလည်းတာဝန်ကြရမယ်ရဲဘော်တင်ပြတဲ့အတိုင်းမင်းတို့ဒါတိုက်အပေါ်ကိုတင်ပြရမယ်ကြလားဟုတ်ပြီမင်းတို့တားနိုင်ရင်ဆက်လျှောက်နိုင်ရင်မင်းတို့ဆက်လျှောက်မင်းတို့ဆက်လျှောက်မတတ်မနိုင်ရင်အပေါ်ကိုတခါတည်းတင်အပေါ်ကလူကြီးတွေကပြန်ဆွေးနွေးပေးမယ်ဘယ်လိုလုပ်ဘယ်လိုအဲလုပ်မလဲဒါပေမဲ့တရားနဲ့တရားသက်စာမဖောက်နဲ့ဘာပဲဖြစ်ဖြစ်ရံမဖြ
chi chi bian tai bian thu vo ông nào ra mà thế này chả là thôi à lưng cù rồi vậy thế sao thế nào mà con gì thế nào vô con quan thế vậy thế nào đi con là lại mày đi nhà đi xa biết cho nó được xí gan đây này to mày à mi lưu lại à à mấy nhà hàng biết đó xí gan của đây lại nhà chả nó ไอ้ละมังอ่ะดูตู้เต็มอ่ะสิตาสิสนี้ด้วยสิตาจะสิตาปုံเนี่ยเนี่ยมั้ยเนาะไอ้ละปิดดูๆแล้วตูรู้ใส่ช้างตามั้ยเฮ้ยอารมณ์ตัดยินเนี่ยมาแบบพี่ๆตะชาตัดยินแบบพี่ๆป้าเสร็จแล้วงารู้ตอลันยี
anak si anak you tak tahu dek, lude ni gude, alu melu ni gude, macam mana? Ada apa jual jenah? Tada. Kau minyak lagi. Ni apa lo di sikit sikit tak kaya sebilo super positif ada apa? Amian apa bunyi apa? Ada amian mama agaklah, kalau ngaji minus ni, ye jenah lude dek. Hala. Ye jenah lude super apa di kopi dek? Ada ye jenah lude apa? Mula pialas lo, ye jenah lude tu memang apa? Kosan aku tu bodoh, kulai lo lesi dek. Kopi sih nak kulai lesi dek. Amian amian super jalan.